ကျွန်တော်တို့ရဲ့အမြင်မှုအတွက်တန်ဖိုးပေးတာအနာဖွန်စီပါလုပ်ငန်းဆောင်မှာမင်းရောနောက်ပါပြန်နိုင်ပေမဲ့လမ်းစမ်းတက်ကြွစွာလုပ်ကန်နေတာအနာဖွန်စီရဲ့ကျေးဇူးကြောင့်ပေါ့အနာဖွန်စီမှာဗီတာမင် C နဲ့ဗီတာမင်ဘီအုပ်စုကိုပြည့်ဝစွာပေါင်းဆက်ပါဝင်လာကြောင်းခွန်အားဖြင့်ကျန်းမာစေခွန်အားဖြင့်ကျန်းမာပြီးတမိတ်လုံးနဲ့အနာဖွန်စီလာမယ့်နိုဝင်ဘာလ10ရက်နေ့မှာအထွေထွေရေကောက်ပွဲကျင်းပဖို့ပြည်ထောင်စုရေကောက်ပွဲကော်မရှင်ကတရားဝင်ထုတ်ပြန်ထားပြီးဖြစ်ပါတယ်။ဒါကြောင့် ပါတီစည်းရုံးရေးများစတင်တော့မှာဖြစ်တယ်လို့မက်ဆက်စည်းရုံးရေးအတွက်လည်းပြင်ဆင်နေကြပြီဖြစ်ပါတယ်။ဒီလိုအချိန်မှာပဲမြန်မာနိုင်ငံအတွင်းမှာ COVID-19ရောဂါကူးစက်မှုပြန်လည်ဖြစ်ပေါ်လာတာကြောင့်လူစုလူဝေးလှုပ်ဆောင်ဖို့အခက်တွေ့လာကြရပါတယ်။ဒါကြောင့်ဒီလိုအချိန်ဒီမှာအွန်လိုင်းကနေမက်ဆက်စည်းရုံးနာကိုလည်းလှုပ်ဆောင်သွားမှာဖြစ်တယ်လို့ ကျွန်တော်တို့အဲ့ဒီပေါ်ကတော့အသစ်ဖြစ်တယ်။အဲ့တော့ပါတီတိုင်းအသစ်ပါ။ဘယ်သူမှဘယ်သူအတားရတာမရှိဘူး။ကျွန်တော်တို့အဲ့ဒီပေါ်ကတော့အချင်းပဲ။အဲ့တော့ခုကတော့ဟိုဖုန်းနေမှာစမတ်ဖုန်းနေခင်ပစ်တဲ့အတွက်တော့ online campaign ကတော့ကျွန်တော်တို့ညွှန်ကြားထားတာရှိပါတယ်။အခုကျွန်တော်တို့နောက်ဆုံးထုတ်လိုက်တဲ့ဒီရွေးကောက်ပွဲကြေညာစာတမ်းနဲ့ပတ်သက်လို့ရေနော်။ကျွန်တော်တို့ဒီကျွန်တော်တို့ကေရီးမြားလက်ကမ်းစာဆောင်လေးတွေဝေမယ်ဆိုရင်အဲ့ဒီချက်မှာ Facebook page ကိုယ်စားလှယ်လောင်းရအောင်ကြည်ပါလို့ကျွန်တော်ညွှန်ကြားထားတာရှိတယ်။အဲ့တော့ပထမတစ်ချက်ကတော့လူသုံးသက်တည်းမဟုတ်ဘူးလေ၊ CEO ရေလောက်ပါ။နောက်တစ်ချက်ကတော့ online campaign လုပ်ပါ။ဒီနှစ်ချက်ကတော့ကျွန်တော်တို့အဓိကဖြစ်တယ်။COVID-19ရောဂါပြန့်ပွားနေချိန်မှာရွေးကောက်ပွဲပြုလို့ရဖို့ရှိနေတဲ့နိုင်ငံတွေအနေနဲ့စိန်ခေါ်မှုအသစ်တစ်ရပ်ကိုရင်ဆိုင်ကြရတာဖြစ်ပြီးလက်ရှိမြန်မာနိုင်ငံလ
ပါရီတွေအနေနဲ့ရင်ဆိုင်ကြရမယ်လူသုံးဆယ်ထက်ပိုမစုရဆိုတဲ့ကန့်သက်ချက်အရညီမကွင်းစင်းကြီးမဲဆွယ်စီယုံရေးလုပ်ဖို့ခက်ခဲလာတဲ့အချိန်မှာရွေးကောက်ပွဲအတုံးစီစီစဉ်နိုင်ရေးကလည်းခက်ခဲဖြစ်လာဖို့ရှိနေပါတယ်ဥပဒေကြောင့်အရာကတော့ရွေးကောက်ပွဲကိုယ်စားလှယ်လောင်းကဖြစ်စီရင်းဤရွေးကောက်ပွဲကိုယ်စားလှယ်ကဖြစ်စီတုံးနဲ့အတုံးစီများသည့်ရွေးကောက်ပွဲအတုံးစီများဖြစ်တည်ဆိ
แต่ที่เทียนชาปะเนี่ยเนาะตะบิวขึ้นล่ะอเกยพี่ผู้อ่ะกูผู้อติเซนเนี่ยผู้อ่ะกูเวเลยสรุปเสร็จเนาะจังรู้บ่มาโหตะเป็ดแล้วอ่ะบ่มากังกวดลงไม่เอาだแม้ทีนี้2024ก็ป่วยแล้วเปลี่ยนแปลงอยู่จริงมากแม้ตะตนาที่แหละยังก็ได้กูชุบหน่อยเนี่ยบ่รู้เลยสรุปเส้นก็ไม่อุเทพขึ้น ဒီရေကောက်ပွဲကိုလာမယ့်နိုဝင်ဘာလ10ရက်နေ့မှာကျင်းပဖို့ကြေညာထားပြီမယ်လေကိုဗစ်-19ရေကောက်ကူးစက်မှုအခြေအနေကိုကြည့်ပြီးရေကောက်ပွဲရွှေ့ဆိုင်းဖို့ရှိမရှိဘူးတော့အော်တိုဝါလာထဲမှာထပ်မံကြေညာပေးသွားမယ်လို့တီတောင်စုရေကောက်ပွဲကော်မရှင်ကပြောဆိုထားပါတယ်ခင်ဗျာ